ကျေးဇူးတော်ရှင်အေကမဟာပန္နိတမောဂုတ်ဆရာတော်ဘုရားကြီး3ရက်9လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောကိုကိုကိုသုံးသက်နေတရားတော်ရတနာပိဋကလာနေကြတာဘယ်ကျုံးမှာတော့မဲလို့ရှင်းဖြင့်တပိဋကခန္ဓာကိုယ်ဘက်မှာရှိတယ်ကိုယ်ဘက်ကိုဖြစ်စေတတ်တဲ့တရားခန္ဓာကိုယ်ဘက်မှာရှိတယ်လို့မှောက်ပါနာဘေးကိုဖြစ်စေတတ်တဲ့တရားလဲခန္ဓာကိုယ်ထဲမှာရှိ။သေဘေးကိုဖြစ်စေတတ်တဲ့တရားလဲခန္ဓာကိုယ်ထဲမှာရှိ။အဲဒီရှိတဲ့တရားတွေကိုသိခြင်း၊ခြုံခြင်း၊ယုံခြင်း၊မရှိခြင်း၊ပုံခြင်းလို့တပည့်ရတဲ့တရားနာပါလေခရားလို့သိခဲ့မှာဒါကတော့မှတ်တာ။ဂရမောကံကံရုပ်ထဲမှာမဟုတ်အောင်လုပ်တတ်တဲ့တရားလည်းရှိတယ်နော်။မနာနာအောင်လုပ်တတ်တဲ့တရားလဲမသေးသေးအောင်လုပ်တတ်တဲ့တရားလဲအဲ့ဒါတွေကိုပုံအောင်သိအောင်ထုတ်အောင်မငြိမ်းအောင်ငုံကိုယ်ပဲတော့မှမပေါ်အောင်ဆိုပြီးဒီကလာတရားနာပြီးမှတ်ကြပါပြီးတော့မှသူ့ကိုဘုရားဓမ္မတွေကအလုံးနဲ့သိမ့်ပလိုက်ပြီးခြင်းချင်းအိုးစရာငါစရာသိစရာအလုံးနဲ့သိမ့်လိုက်ပြီးခြင်းချင်းမရှိတော့ဘူးလို့ဆုံးဖြတ်ချက်ချက်ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေ၌ဘုရားတို့ဟောရတာမဟုတ်၊နာကျင်တို့နားရတာမဟုတ်၊သိကျင်တို့သိရတာမဟုတ်၊ပယ်လေးပါးရောက်ခြင်းလို့ရောက်ရတာမဟုတ်ပါဘူး။ဓမ္မတို့ခန္ဓာတိုင်းမှာရှိတာကိုမသုတ်သင်္ကတ်လို့ဖြစ်ရတဲ့ဖြစ်ပြပဲဆိုတာသိချင်မှတ်။ဒါဖြင့်ဓမ္မတို့ခန္ဓာတိုင်းမှာသုတ်သင်ရှင်းလင်းတဲ့ဤကိုဆရာကပေးလိုက်လို့ရှိရင်ဖြင့်ဒဂရမတွေကလည်းဒီတရားတွေတုတ်တင်ဖြစ်မယ်ဆိုလို့ရှိရင်ဖြင့်ဒဂစိတ်ဒဂကျွေတို့ဖြစ်တို့ဒီဘဝင်းလာပဲသေပဲကျင်းတဲ့နိဗ္ဗာန်ဆိုတာဒါခါရက်ပေါ်တာဒါဖြင့်အာလုံးတရားနာလာကြတယ်ဒဂရမတွေအဝါရပြုပြီးကြတာလာကြခြင်းကြောင့်အန္တရာယ်ကံပြေရှင်းဆိုတာဒါကအန္တရာယ်လည်းဒါကအရင်ရှိပါအတွဲအံတယ်ကိုရှင်းနိုင်ဖို့ရည်ကြည့်ပါဘုရားဘေးကအံတယ်ကိုဘာမှမကြောက်ပါနဲ့ရှောင်ရင်ရော့တယ်ဆိုတာသိချင်မှတ်ပါအတွဲအံတယ်ကတော့သွားရပါလာရပါစားရပါအိပ်ရပါနေရပါရဲ့ဖြစ်နေတော့ကြောင့်အတွဲအံတယ်ရည်ကြည့်တယ်ဆိုတာယနေ့သိသိချာချာမှတ်ပါဓမ္မတို့ဘယ်အံတယ်ရည်ကြည့်ပါလဲမင်းအံရယ်ရည်ကြီးတယ်ဆိုတော့သိသိကျကျသုံးပြရချက်ပါဘုရားခင်ကိုရဏကြီးဝိသုရေအကြောင်းပြပါဦးမယ်ကုရုတိုင်းမှာဘုရားခင်ကိုရဏကြီးတရင်သုံးပြီးဒီကလာနေတဲ့အချိန်ရှိပါတယ်အဲ့ဒီအချိန်မှာရန်လေကလည်းတရားနာဖို့ရဝိုင်းပြီးဒီကလာဘုရားရှင်မှာနေကြပါတယ်ဒီချိန်မှာဘုရားခင်ကိုရမကြီးကရမ်းနေနေလိုက်ပါတယ်။ရမ်းလို့မင်းတို့ဒီကားတွေကအတွမ်းမြမှာသုံးကြသုံးကြကြရလားလို့နေလိုက်နော်။အတွမ်းမြသုံးကြကြရလားလို့နေလိုက်ပါတယ်။အဲ့ဒီရင်ရမ်းတော့ကတပည့်တော်သုံးကြပါတယ်ခရားလို့ဖတ်ကြ။ထာဝရကြတဲ့အခါကျတော့ကဲမင်းသုံးတတ်တာငါပြောစမ်းပါကွာလို့ဆိုတော့တပည့်တော်က32ခုဓာတ်ကေသာနမနခတန္တာရသောဆိုတဲ့အနာဂတ်ထဲမှာအတုပါတရားတွေသုံးတတ်ပါတယ်လို့ပြောတော့ဘုရားသခင်ကိုရမကြီးကဩသူသုံးတတ်တဲ့ဉာဏ်လေးသစ္စာမဆိုင်ဘုရားကမကျေနပ်ဘူးဘာကြောင့်မကျေနပ်ပါလဲသစ္စာမဆိုင်လို့မကျေနပ်ဘူးဆိုတော့ဘုရားကသုံးဉာဏ်ရုပ်လာသကနေပြီးဒီကရာသစ္စာတည့်အောင်မှာသူနဲ့ကမပြီးနိုင်မပြီးနိုင်လို့သစ္စာတည့်အောင်ပဲကိစ္စရှိပြီးဒီကရာနေတော့ဘုရားကသူလျှောက်တာကိုတရားကျွဲဘုရားကသဘောမကျဘူးကျပါပါဘုရားကသဘောမကျတော့ဘူးဘုရားဓမ္မကရှင်နာနာကအနာရှိတန်ခါတည်းပါလာဩဘုရားခင်ဘုရားမြတ်ဒီဟန်ချောက်တာလူမကြပါလားရှင်ဘိကရရှင်ဘုရားရှင်ဘုရားပေါ်မှာနေရတော့အတွင်းသုံးကြရမယ်တရားများ
ဘယ်တရားသုံးရမယ်ဆိုတာအရှင်မြတ်ကစပြောမှဟောမှသိရမယ်ပုဂ္ဂိုလ်ဖြစ်ပါလေ။ဒါကြောင့်အရှင်မြတ်ဟောခြင်း၊အရှင်မြတ်ပြောခြင်း၊အရှင်မြတ်ဆုံးမခြင်းရောက်ပါတယ်ဗျာ။ဒီရဲ့လိုကတော့မတ္တဝိနာခံရရမယ်ပုဂ္ဂိုလ်ဖြစ်ပါလေဆိုပြီးကတော့ဘုရားချောက်။ဒီကမှဘုရားခင်ကရုဏာကြီးကဲကွာ။ကောင်းမွန်နာရကောင်းမွန်ကျိုးစားကြကောင်းမွန်ပရိသတ်ဒီကရခန္ဓာရဲ့သုံးတာကိုငါရှင်းပြမကွာဆိုပြီးဘုရားရှင်ကိုရမေကြီးကရှင်းပြဘုရားဓမ္မတို့တမတန်ဖို့တံမဲ့တရားလို့မှတ်ထားကြပါဘုရားအဲမတန်ဖို့တံမဲ့တရားဆိုတော့ဘုရားဓမ္မတို့သိပြီချက်ရမှတ်ပါတန်ရုပ်ပါဠိတံနိဗ္ဗာန်ဘက်ကတန်ရုပ်ပါဠိတံမှာကိုတော်တိုင်းဟောတဲ့တရားဖြစ်ပါလေကဲဒါဖြင့်ဘုရားရှင်ကိုရမကြီးကအတူရံကုန်းကကြရလားလို့ငံမေးတာတရားမဟုတ်ပါဘူးကွာတဲ့မင်းတို့ခန္ဓာကိုယ်ထဲမှာစမ်းကြည့်ပါတဲ့ကိုယ်ခန္ဓာကိုယ်ကိုယ်ရင်ဘက်ကိုကိုယ်လက်နဲ့စမ်းကြည့်စမ်းကြည့်တဲ့အခါကျတော့ပူရာရှိတယ်ဗရဓမာတို့ကိုယ့်အကိုစမ်းကြည့်တဲ့ခါကျတော့ပူဓာလေးတွေမတွေ့ဘူးအဲ့ဒီပူဓာလေးတွေကိုဗရဓမာတွေကမှတ်လိုက်ကြတော့တေဇောလို့မှတ်တယ်နော်အဲ့ဒီတေဇောကြီးတခြားကမှတ်နေတယ်ဗရဓမာတို့တေချာစမ်းလိုက်ပြီခင်ဗျားတို့ခန္ဓာကိုယ်ကြီးကိုမအိုးအိုးအောင်လုပ်နေတာသူလောင်းနေတာလို့မှတ်လိုက်အဲခန္ဓာကိုယ်ကြီးမအိုးအိုးအောင်လုပ်နေတာဒီပါလေတိဇောရယ်ဆိုတာပေါ်ကြပါဘုရား။ဩဒီတိဇောဒီဒဂါရမလူ။ဆိုင်းနေရသူလောင်ရက်ပဲ။ဘုရား။ွားနေရော။ဘုရား။အိတ်နေရော။ဘုရား။တရားမှအားထုတ်နေရော။ဘုရား။ဩဒီတိဇောကဖြင့်ဒဂါရမလူ။ခင်ဗျားတို့အိုမဲဆိုတာအဲ့ဒါမှားလိုက်စမ်း။ဘုရား။အင်းသူကဘာလို့ပါလဲ။ကိုယ်ငဲလို့မှတ်လိုက်စမ်းပါဆိုတာသတိပြည့်ပါလေဒီကရာဓမ္မလည်းကိုဒီနေ့ပဲဒီနေ့ဇနာရီရဲ့ဇနာရီမအိုးအိုးအောင်လုပ်နေတဲ့ဟိုမင်းအဖြစ်ကကြွယ်သူပါပဲအဲ့ဒီအတွင်းသုံးပါးစံကမှဘာရှိနေတော့အတွင်းကမှဘာများရှိနေတော့လို့မင်းတို့သုံးပါးစံပါဆိုတော့ဒီကရာဓမ္မလည်းကိုယ်ရင်ပါကိုစမ်းကြည့်ရတာငွေမှုလည်းမပြုတ်ဘူးလားအဲ့ဒါအိုအောင်လုပ်တဲ့နေရာဘုရားဓမ္မတွေပါလို့နေပါလေအိုအောင်လုပ်တဲ့နေရာဩော်ဒါဖြင့်ဘုန်းကြီးတို့ဓမ္မတွေကနေနေရာပြုလို့ဘုန်းကြီးအေးအောင်တော့နေပါမယ်ဆိုတော့လေသူကနေရတာပါလားဒါဖြင့်ရောက်ရစက်နှိမ့်ဆက်နေတဲ့တရားပေါ့ဗျာဘယ်လိုဆိုကြလဲဒါကြောင့်ဒကာရမကကိုမင်းဆိုတာကိုအောင်လုပ်တတ်တဲ့ခင်ဗျားတို့ကမအုပ်ချုပ်နေတဲ့မင်းဖြစ်တယ်သွားကြောင့်ဒကာကျွယ်သူဘာခေါ်ပါ့မလဲကိုမင်းကိုမင်းလို့ဦးလာဘူးလို့ခေါ်လိုက်စမ်းပါမှန်ပါပါဒကာရမရေဒီကိုမင်းနဲ့ယခုကတူနေကြရတာခွဲနေကြရတာစဉ်းစားတယ်ဘောဒါရင်ကနှိမ့်ချက်နေတာမှန်ပါပါဒကာရမရေဘာလို့နေပါလိမ့်အဲ့ဒါကြောင့်သူဒီအိုအောင်လုပ်တတ်တဲ့တရားဖြစ်သောကြောင့်ဒုက္ခသစ္စာဘတ်တော်ကိုညာတာမဖက်ဉာဏ်ဖြစ်တဲ့သောကြောင့်ပူရက်တဲ့တေဇောကြီးဒဂရမကဒုက္ခသစ္စာလို့မှတ်လိုက်စမ်းဩဒါဖြင့်ဘုန်းကြီးတို့ဒဂရမတွေဘယ်လိုနဲ့အတူတူနေရပါလိမ့်မလဲလို့မေးလိုက်တဲ့ခါကျတော့အုံမင်းနဲ့အတူတူနေရတယ်သူကအန္တရာယ်ကင်းဖေးခြင်းအောင်လို့လာနေတာကဒဂရမတွေကိုလူချင်းမတူသူချင်းမမြအောင်လုပ်ဖို့လာနေတာလားဆိုတာဒဂရသစ္စာကဲခတ်တာပေါ့လူချင်းမတူသူချင်းမမြအောင်လာလုပ်နေတာနော်ဩဒါဖြင့်သူငယ်ကခွဲလို့ကမရရတ္ထဝိကာကွယ်လို့လည်းသူ့ဘူကမလျှော့ဘူးမလောင်လောင်ပဲလုပ်နေတယ်ဆိုတာကိုရှင်းရဩဒါဖြင့်ဘုန်းကြီးတို့ဒဂရမတွေအရေးတင်တဲ့တားတာပေါ့ဗျာရပါမလားမရပါဘူးသမောဖတ်ပြီးတိုင်းမရပါဘူးဘယ်နဲ့ကြောင့်ဒါရင်မရပါလိမ့်မလို့လို့မေးတဲ့အခါကျတော့ဒကာဓမ္မတွေကကိုယ်ဆူတောင်းထားပြီးတော့ယူထားတဲ့ပစ္စည်းဖြစ်တော့ကြဒကာကျော်ပါလားမရပါဘူးဆူတောင်းယူထားလို့ပါလားမရပါဘူးမ
ဒုတိယပါဠိဆိုတော့ဓလေးပါးကအရှင်ဆုံးပါရပါလို့ဤဆိုတဲ့အဓိပ္ပာယ်ကရှင်းသွားပါဘူး။ဩော်ခွန်ကြီးဒကာတော်မကြီးမသိဘူးဆိုမှဖြင့်ကိုယ်ကမဲ့တရားကိုယ်နှိမ့်တဲ့တရားကိုကနေသူတောင်းများယူလိုက်သေးတာဒကာကျော်ရေအတော်ဆိုးရပါဘူး။အာလံဂရမရေညာနဲ့မှရှင်းကြရအောင်ခင်ဗျားတို့ဒီတေရောကလောင်းခြင်းတို့လောင်းရတာလားခင်ဗျားတို့ကလူပြရပါလို့ဇလေးကနဲ့ပြည့်စုံပါပါလို့ဆိုတော့သူလိုက်ရတာလားကဲခတ်စမ်းဩခင်ဗျားတို့သူတော်ကြီးကတောင်းလိုက်တဲ့သူကလည်းလူဖြစ်ချင်လိုက်တာလူဖြစ်ချင်လို့ရှင်တေရောကမို့ဘဝပါလို့ရင်းရပါလို့ဤဆိုတဲ့အဓိပ္ပာယ်ကပါဘောပါပါဘုရားဒါလည်းမပြီးတာအများဆုံးပါပါဘုရားဓမ္မတို့ဘယ်လိုဆိုကြပါ့မလဲမပြီးတာလောင်းလောင်းတယ်ဆိုတဲ့အဓိပ္ပာယ်ရှင်းပါရှင်းပါဘုရားဩော်ဓမ္မတွေကိုယ်ကနဲ့ကိုယ်ဆန်းတဲ့ဓမ္မဒါပါပါလို့လည်းဆိုတာဩော်ဒါဒီသတ္တဝါကိုညာတာမဖက်အမြဲနေတဲ့နေတဲ့ဒုက္ခသစ္စာပါလားသိစေတတ်တဲ့ဒုက္ခသစ္စာပါလားလို့ဘူးတဲ့တိုင်းတိုင်းဘုန်းကြီးတွေဓမ္မတွေမတွေးမဆပဲနဲ့နေကြည့်ကြလား။ဦးမင်းဝန်းထဲမှာရှိပါရဲ့ကမ်းနဲ့တကယ်သိရင်ကမ်းနဲ့ပြုံးသမီးနဲ့ပြုံးပြည့်စည်ရရပြုံးပြီးနေတဲ့ဥစ္စာများဒေဂာမီပြုံးဖြစ်ပါလိမ့်မယ်။မှန်ပါပါဘုရား။ဘာဖြစ်ပါ့။ဒါကြေလူတွေကရမ်းမပြုံးလိုက်ပါနဲ့ဗျာဆရာဘာနာမပြက်နေမယ်မှန်ပါပါဘုရားကြဒါကြေလူတွေများရမ်းပြုံးလိုက်လို့ရှိရင်ကိုယ်လည်းယူကြမှန်ပါပါသူတို့ဆရာဆုံးမကျွန်တင်နေလိုက်ကြဆိုတော့ဆရာလည်းကြည့်လိုက်ကြည့်ပါပါမကြည့်လိုက်ဘူးဗျာအဲ့ဒါဉာဏ်နဲ့ဒီလေးချာချာစဉ်းစားရမှာဩဥမင်းကြီးရဲ့နဲ့ပြုံးနေတဲ့ဥစ္စာဒီဓမ္မကိုမပြုံးပြန်နိုင်နဲ့ပြုံးတယ်ဆိုတော့ကလေးများမုံပေးလို့ပြုံးတယ်လို့မှန်ပါပါခင်ဗျားတို့မှလည်းတေကျော်လောင်ရမ်းတဲ့ဦးမင်းမအိုးအိုးအောင်လုပ်နေတဲ့ဉာဏ်ချက်တွေကပြုံးတယ်ဆိုလို့ချင်းဖြင့်တဲ့ဘုန်းကြီးကဓမ္မတွေကလေးများကလေးစိတ်ကပဲရှိသေးတယ်ဆုံးဖြတ်ချက်ချတယ်မှန်ပါပါအမှန်အမဆိုးပါဘူးမှန်ပါပါဉာဏ်နဲ့သင်္ကြန်ပါဉာဏ်နဲ့သင်္ကြန်ပါဓမ္မတို့မှန်ပါဉာဏ်နဲ့သင်္ကြန်ဓမ္မကိုယ်မှန်ပါနေတယ်ကိုပြုံးနေခဲ့ပြီရှိတော့ဒကာဓမ္မကကလေးစိတ်ရောက်မှအလေးပြုတော့ဒကာလည်းထိုက်ကြံတဲ့စိတ်မဖြစ်သေးတဲ့အိပဲရောက်ပါမှန်ပါမဆိုးပါဘူးဆိုးပါဘယ်ကကြောင့်ဘုန်းကြီးတို့ဒကာဓမ္မရခုသားလေးနဲ့ပြုံးတာလဲမသိဘူးပေါ့သမီးလေးနဲ့ပြုံးနေတာပစ္စည်းရလို့ပြုံးနေမသိဘူးပါလွန်လုံးကတကယ်တမ်းလို့ဦးမင်းကဝင်းထဲမှာညာသားလေးတကနှိမ့်စေရင်ပြုံးတာပါပါလွန်ပုံမှန်ပါဥက္ကမောင်ကြီးလွန်ပုံမှန်ပါတကယ်တမ်းတွေရောမရင်ဒီနေ့ကစားပြီးဒီကကငဲနဲ့ငါနဲ့ဦးစားမကွဲပြီးငါမှပြင်းပြင်းရှိသေးဘူးမှန်ပါငဲဒီတော့ကညာကြံဘွဲ့ငဲနှိမ့်စေနေတာမင်းပဲဘုရုမမညာဘုရားတော်မညာမှန်ပါဘုရားညာရလားမှန်ပါဘုရားအဲ့ဒါတွေညာနဲ့ဆင်းရတာမှာဥမင်းကြီးရဲ့ပြုံးနေတာဒီဒကာဓမ္မတို့တွတ်တို့ကြီးမသိဘူးသိုးအားမှုပဲမှန်ပါဘုရားဘယ်လိုဆိုကြပါမသိသိုးအားမှုဆိုလို့ချင်းတော့ရပါမှန်ပါဘုရားဩဒကာဓမ္မကြီးဒါပါမသိတာတော့လို့ဒကာရှင်မင်းတို့ရှင်းတယ်ဒရာတိဒုက္ခသစ္စာသူမသိချင်ဘာမသိရအဲ့ဒါကြောင့်ဘုန်းကြီးဟောမဲ့တရားကြီးအိုမင်းငယ်ကလွတ်ဖို့ဟောပါတယ်မှန်ပါပါဘုရားတပည့်သူငယ်မှလွတ်တဲ့တရားကိုဒကာဓမ္မကြီးကျင့်ကြံကြိုးဖို့အတုလို့ရှင်းရင်ပြန်မလွတ်မရှိပါဘူးမှန်ပါပါဒါကြောင့်ကျိုးစားကြစမ်းပါဆိုတာကိုလည်းအမြဲတိုက်တွန်းပါလေဒကာဓမ္မကြီးကကိုယ်လုံးမှကိုရမှဖြစ်နေတော့ကြောင့်ဘုရားကိုကြိုးစားပြီးမညာဘုံညာရမှာမညာဘုံညာနဲ့မှာတရားကျော်ညှင်းလို့ရမှာနော်မှန်ပါပါဘုရားမျက်မှောက်လို့ရှင်ရောက်ရမှာခင်ဗျားတို့လူကြီးရပါလို့ဆိုနားလိုက်နေတဲ့ဥမာရှင်ပါလားမှန်ပါပါဘုရားနတ်ပြာပါလို့ဆိုနားလိုက်နေတဲ့ဥမာရှင်ပါဘူးမှန်ပါပါဘုရားဒါရှိမရှိကိုတရားဓမ္မတွေကဘုန်းကြီးကရံဟောနေတယ်ဘုရားကရံပြောနေတယ်လို့မြည်ပါနဲ့
ကိုယ်ရင်ဘကိုယ်လက်ကင်းနဲ့စမ်းကြည့်ပါတဲ့ရင်ဘကပူသေးကြလားမပူတော့ဘူးဥပါဒါပါအန္တန်လောင်းနေပြီကတော့လောင်းနေရပါလို့ကလုံးနေတဲ့ကအိုအောင်ရင်းအောင်လောင်းတာဥပါဒါပါအဲဘယ်လိုကျိုးမှလောင်းပါလေဥပါဒါပါဒါဖြင့်တရားဓမ္မတို့ရင်းလို့ရှိရင်တည်ပြီးများရှင်မရှင်ပါမလားဆိုတာတောင်းရဲ့ရှိကိုမလိုလိုပေါ့ဗျာဘုရားကဓမ္မရဲ့ရင်းလို့ရှိရင်ဖြင့်သူဒီသေအောင်လုပ်တော့မှာပဲဆိုတဲ့အဓိပ္ပာယ်ရပါဘူး။ရှင်းလား။ရှင်းပါဘူး။ဒါဖြင့်အားလုံးကဓမ္မတွေပူအောင်လုပ်နေတာဖြင့်ဘုန်းနဲ့မှအပူကြပဲ။ပူအောင်လုပ်နေတာလူပါလေ။ဘယ်ရှင်သန်းသန်းရှိပါရဲ့လားမေး။ရှင်းပါဘူး။ဟောတာဖြင့်ဘယ်ရှင်မနှိမ့်ဆက်တဲ့ချင်းရဲ့လို့တကကြွယ်ဆရာသာဘုရားဝီရှိသေးလားဘုရားနောက်ကဓမ္မတွေဘုရားသိကြလားဘုရားဒါဖြင့်နှိမ့်ဆက်တဲ့တရားရှိတော်မူပြုံးပြင်ဟုတ်ကြဘုရားသူနဲ့ဩဇာပွဲဖို့အလုတ်ကိုလုတ်တဲ့ချိန်ကလည်းဆုံးဖြတ်ချက်ချဘုရားသူနဲ့သေကန်းပြင်ကန်းပြဖို့အလုတ်ကိုလုတ်ဖို့ချိန်ရောက်ဖို့ဆိုတာကဆုံးဖြတ်ချက်ချပါဘုရားဒါပေမဲ့ဖြင့်ဩဥမင်းကြောင့်ဖြင့်အသိဉာဏ်တူပြီဗျာသူငယ်ကမလွတ်သေးဘူးပြည့်လို့ဘာကျိုးဆံဖြင့်ငယ်မူပျောက်ပြီးကြတာသာမီးမုံညာမုံတဲ့စီတော့ခန္ဓာကြီးရောက်တော့မှာပဲမဆိုရဘူးလားဟေးဒါဒီစဉ်းစားတော့မှဒီဥမင်းကလည်းတရားဓမ္မတွေသဘင်ကြည့်ရတယ်သူလောက်တာဘာကျိုးလားလဲဘာရေးတောင်းလိုက်ကြလဲဘာရင်ကလားချင်းညာလောက်တာရဇေစံကြီးဝိညာဉ်မှာနွေးနွေးရှိသေးနော်ဘူဘူကောင်းမရှိဘူးအဲဒါကြွတော့ခနာလို့သူကလာစောင့်ရှောက်နေရလားတဲ့မအိုးအိုးအောင်လုပ်နေတာလားဒါဖြင့်ဒီကြေတော့ဘာသစ္စာလို့ဆိုကြဘူးတ attva ကိုညာတော်ပဲအမြဲနေဆက်နေတဲ့ဒေသောတ attva ကိုဒဂရမတွေတည်ဆုံးနှိမ့်ဆက်ရင်းများဒဂရမတွေကအယောင်မပြတ်အဝဲမပြတ်အတင်းမပြတ်နေများနေတာဖြင့်ဒဂရကျော်ရေးပြုတာယူထားတာဖြစ်ပါလိမ့်မယ်မှန်ပါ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 လိမ့်မယ်ဒဂရကျော်ကကြောက်မပြုံးနဲ့လို့ပြောတာမှန်ပါပါဒဂရမတွေဘုန်းကြီးမာတာကျေနပ်ပါမှန်ပါပါယုံတဲ့ချိန်ကသံဃာရရမယ်ချိန်ကသံဃာရရမယ်ချိန်မှာဒဂရသစ်တို့အာရုံကဓမ္မတွေကပြုံးနေကြမယ်ဆိုလို့ရှိရင်ဒကာသစ်မျိုးလုံးနဲ့ကြည့်ကြည့်။ဘုရားမျိုးလုံးတက်ပြီးကြည့်ကြည့်။အရိယာမျိုးလုံးတက်ကြည့်ကြည့်။အယူဝင်းဖြစ်ပါလိမ့်မယ်။မှန်ပါဗျာ။ပါခြင်းပါလိမ့်မယ်။သဘောပါ။မှန်ပါဗျာ။ဟိုအောင်ရိုက်နဲ့နေတော့ကျင်း။မှန်ပါဗျာ။ဒကာဓမ္မတွေဝေခြင်းကျင်းတာပါလေ။မှန်ပါဗျာ။ကျင်းရမှာလားဒကာဓမ္မတွေအလွတ်ချောင်ဖို့ဉာဏ်ချရမှာလား။မှန်ပါဗျာ။ဘောပါကြပါဘောပါကြပါလေအဲ့ဒီသေးသောကဒကာဓမ္မတို့အခုတော့ပေါ်အောင်လုပ်ပါနော်နောက်မကြာခင်ဒီဓမ္မတွေရဲ့ဒီတရားဟောတဲ့ဘုန်းကြီးကသေအောင်လုပ်ပါလိမ့်မယ်ဒကာဓမ္မတွေနောက်မကြာခင်ပါတော့မထင်နော်သေအောင်လုပ်ပါလိမ့်မယ်ဆိုတာသဘောကျသေအောင်လုပ်တယ်ဆိုတော့ဒီတော့ကဲနာမပူတော့ဘူးအပုတေသောကလည်းအေတေသောအမှုပေးပါတော့မယ်ဆိုပြီးအပုတေသောချုပ်ပြီးအေတေသောလည်းရောက်ပါရောကိုးချုပ်ပြီးဆိုပြီးသေတော့အဲဘယ်သူကတတ်တာလဲဒီအေတေသောကတတ်ဒကာတော်မလို့မကားရေဟူပြီးပါဖြင့်ဒကာစိတ်စဉ်းစားလမ်းတဲ့ဘယ်သူတတ်တာပါလိမ့်မယ်သေးသောပတ္တဝဲဆိုတာသိကြကြဘောဒီတရားဓမ္မတွေကူတရားနာပြီးနေကြတယ်နော်ဘုရင့်မြတ်တရားနာနေကြမိစ္ဆေယံတရားနာနေကြတာဖေယဘယ်လိုပါလဲမိစ္ဆေခံရင်တရားနာနေကြသဘောပါကြအင်းဘယ်လိုမြတ်တရားနာနေကြမိစ္ဆေခံရင်တရားနာနေကြဆိုတာရှင်းကြပါဒါဖြင့်တရားဓမ္မတို့တရားနာရင်မှနှုံးသွင်းပါတော့ဒီကြည်ရသောဖြင့်ငါတို့ဒီကားလေးချုပ်ရငင်းရသိမ်းရဖြစ်တဲ့နိဗ္ဗာန်နိဗ္ဗာန်ကိုသူရဝတ်တည်ဆုံးရှိ
ဒါကြောင့်မိဂံရောက်တဲ့ပုဂ္ဂိုလ်များသိစရာကျေစရာရှာမှုတော့ဘာကြောင့်တော့လို့နေတဲ့ခါကြတော့မှသိဆုံးမရှိဘူး။သဘောကျ။ဒါဖြင့်သိစရာမရှိတာဘာခေါ်ကြ။သိစရာရှိတာဒီလောကသဘောကျ။သိစရာရှိတာသိစရာမရှိတာကလောကုတ္တရာမိဂံရှင်းလား။သိစရာရှိတာကဘုရား။အင်းသိစရာမရှိတာကဘုရား။ဘုရားနိဗ္ဗာန်ပေါ်ကြ။ဘုရား။ဘောဒါရှင်ဘုရားတရားဓမ္မတွေဘယ်လိုလဲတရားတွေကျွေးပြီးဘယ်လိုလဲအကင်းမွေးရာတွေနဲ့အိတ်ဘယ်လိုလဲသိဉာဏ်မျိုးဝါမင်းမျိုးတွေအနားမှာဆောင်းထားများတော့လေသေသောကဖြင့်မင်းတို့ထူတော်ပြရအောင်တော့ငါအော်အောင်လုပ်မယ်ဆိုတဲ့သတ္တိကိုတရားကျွယ်စွန့်ပါမလားကျောက်ပြပါလားကျောက်ပြပါလားသိချင်ဆုံးကြပါဘာဒကာဓမ္မတို့ဒီသောစလုံးကိုဟောတယ်ဒီဒီသောနဲ့ခင်ဗျားတို့မကွဲကြွေကာလပတ်လုံးချင်းအိုဝဲနဲ့သိဝဲဟာချင်းဒုက္ခရမယ်ပွဲစီပါပါဘုရားဘုရားဒီဘုရားဘာပေါ်ပါလဲဘုရားဘုရားဘုရားဒကာဓမ္မတွေမှာလူကြီးရပါလေဆိုတော့တေရောကငါလက်ခဲ့ဦးမှန်ပါဗျာနတ်ပြရပါလေဆိုရင်မှန်ပါဗျာတေရောကငါလက်ခဲ့ဦးမှန်ပါဗျာညီမပြရပါလေဆိုရင်တော့မှန်ပါဗျာဩော်ဒါဖြင့်တရားဓမ္မတွေကောင်းအောင်ပွန်းဖို့ဘုရားနိုင်ကိုခံပြီးဝိတ္တဒါနတွေများလုံးနေလိုက်တဲ့ခါကြလို့ဖြစ်ရင်ဖြင့်တေရောရွှေ့ပြီးတနည်းအားတနည်းအားရွှေ့ပြီးတေရောမွှဲရပါလေဘုရားလို့ဆုတောင်းမှန်တဲ့သူဝိဒီညာပြေပွဲဖြင့်တင်ဝေးတော့ပါဘုပြေပွဲပြည့်ရယ်ဆက်ရပါလို့ဤတဲ့ဆိုအောင်ဆိုအောင်ဒကာကျေဘာမသိတာလဲသိစာမသိတာဒကာဓမ္မကဘာမသိတာသိစာမသိတာဒီပါရင်သိကြောက်ပြတ်ကောင်းမှန်ပါဘူးညာရောက်ပြတ်မှန်ပါဘူးစံကြည်ပါစံကြည်ပါဒကာဓမ္မကဥသေးတော့ဘာမှသွေးတဲ့တော့နေရတော့မှန်ပါဘူးကဘာလုံးနေတာလုံးပြီးတော့မအိုးအောင်လို့မကွာမသိပြောင်းဘယ်လိုပါလဲသိပါဘူးဘယ်ပုဂ္ဂိုလ်များကမနှိမ့်ဆက်တယ်လို့ရှိသေးတယ်ဒါဖြင့်သစ္စာဆိုတာမှန်လိုက်တာဘုရားကအရေးကောင်းနေတယ်သိပါဘူးအဲဒါကဘာရှင်းနေအောင်သိပါဘူးဒါဖြင့်ဒုက္ခသစ္စာဟုတ်ကဲ့လားဒီဆုံးဟာသိပါဘူးဒါကြောင့်ဘုရားဓမ္မတွေသူ့ငယ်ကလောက်အောင်ဖြင့်ဘုန်းကြီးကလည်းကဲတင်မှမယ်တရားဓမ္မတွေကကိုယ့်ကိုယ်ကနာတော်ဖြင့်လိုက်ကြကြမ်းပါဆိုတော့မြစ်တရရဘုန်းကြီးကလည်းကဲတင်မှမနည်းသေးပါဘူးတရားဓမ္မတွေကကိုယ့်ကိုယ်ကနာဖြင့်အသေးရှိတဲ့နေရာနေရလိုက်ကြကြမ်းပါပြောတယ်ခင်ဗျားတို့ညာနေတော့ဖြင့်ဒီပြေဆုံးဝင်နည်းနဲ့မှမေ့အောင်လည်းမဖမ်းဘူးဘာမြန်လို့ချင်းသူနှိမ့်ချက်နေတယ်လို့မသိဘူးဒီတော့ကျင်းရဌာနလည်းခင်ဗျားတို့မရှာဘူးဘလောက်များညံလုံးကံလုံးဖြစ်နေတယ်ဆိုတာချင်းပြောစရာမရှိပါဘူးဘာကြောင့်ဘုရားရှင်ကိုရမေကြီးကဘယ်လိုလဲတဲ့ဒီနေ့ကျတော့တတ္တဝါကြီးရင်ဝသားကဲလို့သနာတယ်ဆိုတာဒီသူသိနေဖြစ်နေလို့သနာရင်းနေလားဘယ်လိုရောက်သနာရပါလိမ့်ဒါဘုလို့ဆရာတော်မတော်ကလည်းမတွေ့တော့ပါဘူးဆိုရင်ဖြင့်ဖြင့်သူဘိန်းပြပေးပြန်ပြီလို့ဖြင့်ပေးတော်ရင်တော့ဘာဖြစ်မှာသူဘိန်းပြဘာဖြစ်မှာဒီပြန်ဘာဖြစ်ဖြစ်အရှင်သိအဲ့ဒါကြောင့်အာလုံးကဓမ္မတို့တကယ်ရည်ကြီးတဲ့တရားကြီးကိုဟောပြမှန်ပြသုံးမနေပါလားငါတို့မှာဥမင်းလည်းရှိပါလားဒီဥမင်းကနေပြီးကြတာတကယ်သိเอ้ยว่าได้ขาจ้ะเปิ้นมิ้นเสร็จเอ้ยก็เอ้ยเปิ้นซ้อมอ่ะไม่ตัดหูครับแล้วจ้ะตวยซุบีเนี่ยไม่อยากหรอกกูเพียดติซ้อก็เอ้ยถ้าเอ้ยกลับไปก็ธรรมะก็ทําไงให้ชีวิตครับการเนี่ยธรรมะก็ผู้ปู่เนี่ยไปเอ้ยได้ท่องจ้ะเข้าน่ะเปิ้นไปแล้วครับผู้ปู่ก็เอ้ยท่องครับตบไปครับแล้วเนี่ยအောင်လို့ဓာတိသောခေါင်းမြင်ခိုင်းကြရတဲ့ဈေးသောအောင်လို့ဓာတိသောဘုရားဥနာတိသောခေါင်းမြင်ခိုင်းရတာဈေးသောရ
ရှိကြရလားဝန်းထဲမှာစောင့်ပါလားရှိတယ်နောက်အခုဘာဖြစ်နေကြလားအခုတော့အော်အော်လို့တုံးရှိတယ်အင်းငါ့ရှင်လိုပဲကြလားတကယ်သိဒီကျေကသူကနဲ့စဉ်းစားလိုက်တဲ့အခါကျတော့အေးတဲ့ဒီကျေကသူခေါင်းမြင်ခိုင်းတော့မဟုတ်ပါဘူးမဟုတ်ပါဘူးအဲ့ဒါညာနဲ့စဉ်းစားကြည့်မှဘုန်းကြီးရဲ့ဓမ္မတွေမှာအင်းဒုတိယကလည်းဆက်လက်ဖြင့်ဖြင့်ဥမာလေးနောက်ဝဲရှိတယ်။ဇာယမေဃာရမရပါပြီနဲ့။ဓမ္မရေပြည့်စုံခြင်းညအဲရံကြဝဲကြအစရှိခြင်းနဲ့ပြောခြင်းပြောကြမယ်။ပြောခြင်းပြောကြမယ်တော့လေ။ပြောကြမှာ။ဘုရားကပြောမယ်ကြံလိုက်ခြင်းပုဂ္ဂိုလ်ကိုစမ်းကြည့်ပါဦး။မှန်ပါပါ။နာဥမင်းကဘာလုပ်နေရော။စင်္ကာဘုမတင်မှာလား။ဒီဥမင်းကသင်္ခန်းကြီးအောင်များကြိုးစားလိုက်မယ်ဆိုလို့ရှိရင်မျက်စိကမိတ်ခံနေမှာ။ဒဂရမလို့ခန္ဓာကိုယ်ထဲမှာဓာတ်ပါမပါရှင်းလာမှာဒါဖြင့်ခန္ဓာကိုယ်ထဲမှာမင်းနှစ်ပါးရှိနေတယ်ဒါကြတဲ့မင်းနှစ်ပါးရှိယခုအုံမင်းနဲ့အတူနေရနောက်ခန္ဓာကြရတော့လို့ရှင်းနေသေးမင်းနဲ့အတူမနေရဘူးဒဂရမလည်းအဲ့ဒီကြတော့မလန်းထူပါဦးအဲ့ဒါလေးဉာဏ်နဲ့ရှင်းရတော့မှာဩမလွတ်လပ်တဲ့ဘဝများတည်ဆိုးပါလားဘုမင်းတော့ခံဆိုလို့ရှိရင်ဒီကုကတော်လန်နေရလားဘုမင်းလည်းခံပြလို့လည်းတော်လန်နေရလားဒါတွေကနေဒီကုကပစ္စည်းရလို့ပြုံးသာသမီလေးတွေနဲ့ပြုံးဆိုတဲ့ဥစ္စာတရားကျွေးရဲ့အယူတန်မှန်းတယ်ဆိုလိုက်မဆိုလိုက်ယူမတန်ဘူးလားအေးဒါတွေညာနဲ့စဉ်းစားတော့မှဘုရားခင်ကိုရမကြီးကဒီလိုသုံးသပ်သွားပါကွာခန္ဓာကိုယ်ထဲမှာဥမင်းပေမင်းရှိတယ်လို့သုံးသပ်သွားပါအမှန်ပါဗျာရှင်းလားရှင်းပါဗျာဒါကဓမ္မတွေခန္ဓာကိုယ်ထဲမှာရှိနေပါဥမင်းပေမင်းရှိနေနော်ကဲခင်ဗျားတို့ဗေဒယာဘုရားမှာရှားအောင်ဒီသုံးရလုံးနဲ့ကိုကြည့်ပါတော့တချို့ဥမင်းအုပ်ဆုံးတယ်လို့အတော်ကိုဆိုရပါဘူးဆိုရပါဗျာတချို့လည်းဆိုရခဲ့တချို့ကတော့အကြီးကျယ်ဆိုရနေမှန်ပါဗျာဒီလိုရတယ်ကစိတ်တော်မြန်မာဥလာပုဂ္ဂိုလ်မြန်မာနဲ့ကြဲတော့ဩသုတ္တနာမြည်လာပါတော့လားလို့ပြောတယ်ပြောပါဘူးဗျာအင်းဟိုကင်းကသူသင်မင်းတို့ဟာဒီတော့အေးရည်နေတဲ့ပြင်နေတဲ့တရားဓမ္မလို့တတိုင်းဝေလို့ရှိတဲ့လူတွေသူတို့ခါရေးရတယ်အခုညီကြီးတွေရောက်ပါပါဘုရားမရောက်ဘူးလားဒါဖြင့်တရားဓမ္မတွေဘယ်လိုလာတတ်လို့မှသေးတာမဟုတ်ဘူးသဘောကျလားပါပါကိုယ်စုကြောင့်အမှားကြောင့်ဒီလိုလူပြရပါလိမ့်ဆိုလို့တရားတရားသိခွင့်လို့ဆိုပါလူပြရပါဘုရားမြတ်ပြရပါလိမ့်ဆိုလို့ဘုရားဩခမည်းတော်ကအဖြစ်သာမြင်ရဒီတေရောဒုက္ခသေစာကြီးမမြင်တော့တရားကျော်တို့ညာရမ်းလိုက်တဲ့ဖြစ်ခြင်းမပြောပါနဲ့တရားကျော်ကိုယ်ကိုရမ်းလာတာသိအခုလည်းလိမ့်ပြီဒါကြီးတရားဓမ္မတွေရှေ့ကိုဘာများဖြစ်ခြင်းညာသိဒီနေ့ဥမင်းပါပါပါဒီရင်ဒီနေ့ဟောပါပါဩဘုရားဓမ္မတွေယနေ့တော့ဖြင့်သစ္စာရိပ်မိတဲ့တွေ့ဗံရားစကံတော့ဖြင့်ကြက်တော့ပါပါပါဘာရိပ်မိပါသစ္စာရိပ်မိတဲ့ကဗံရားစကံတော့ဖြင့်ကြက်တော့မှာပဲဆိုတာယနေ့တော်တော်ဖုတ်တံပါပါပါဓမ္မတော့ဉာဏ်လေးပေါ်လာတာတော့ဖုတ်တံပါပါပါဘာလူတရားနားနေကြတာဘယ်လိုနဲ့နားနေကြပါလိမ့်ဦးမင်းကနားနေနောက်အကြောင်းမမြင်ရလို့ရှင်းရှင်းပင်ငဲလာရင်နားလို့ဖြစ်ပါမဖြစ်ပါဘူး။ဒါဖြင့်ဒီကြားတဲ့ကဦးမင်းကပင်မင်းကိုဖို့မအပ်ခင်ညံညံလေးတခါတယ်ဦးမင်းပင်မင်းလို့ရအောင်စစ်တို့အာယုန်ကုနေအောင်ညံတဲ့မြင်းနေနေအောင်တခါကျွယ်လှုပ်ထားကြရအောင်တခါဓမ္မတို့ဘုန်းကြီးပြောသည်လားလှဲ့လှဲ့လေးလေးပြောနေတယ်အောင်းနေပါခင်ဗျားတို့လည်းသိုက်ရဲရဲနဲ့ဩတို့အမတဲကြီးပါလားလို့အောင်းမဲ့လိုက်ဆန်းပါမာဘလမြကြီးနေတယ်ဆိုတော့ပေါ်ကြဘာဝင်ထူကောင်းယူကြကြဦးမင်းထူကောင်းယူကြပြင်းနဲ့ထူကောင်းဩငါကတော့ကျစ်တော့ပါရမထင်ဘူးနော်အခုတော့ပြင်းလက်နဲ့လက်တွေပဲဆန်းလိုက်တော့ပုံမှုတွေ့ရ။အင်းဒါဘာဝင်ထူကောင်းတာလဲဘာတွေပြည့်နေတာဗာလိမ့်နေလား။ဘုံမှုစုကြောင်းတော့ဦးမင်းနဲ့အတူတူဖြစ်နေ။ပေမင်းနဲ့တော့အတူတူတော့။ဒကာဓမ္မတို့ဒီဦးမင်းကအေးတဲ့ဒီနေ့နေတယ်လေ။ပေမင်းဖြစ်သွား။ပ
ုံငဲ့ကအေးလိုက်ရင်ဘုံမတ်ဒီရောကဘုရားမောင်တိကတေရောဖြစ်ရင်တွေးဆုတ်ပြီးပြောတာပဲမှန်ပါဘူးပြောလိုက်ပြီလားပြောပါဘူးဘုံငဲ့ကသင်္ခဲပြင်းမလားဗျာဒါဖြင့်ဒကာတန်းကလည်းသူပဲချိန်ကအေးလိုက်မယ်ဆိုတော့ပြောတော့မထားဘူးဒါကြွေအေးကျင်တဲ့ချိန်အေးလိုက်အေးကျင်တဲ့ချိန်အေးလိုက်ပြီးနဲ့ဇေနေတဲ့ဒါကြွေသမီးနှုတ်ဆက်နိုင်လေလားခင်ဗျာမှာဟောသူစီမံလို့မခံရဘူးအဲ့ဒါကြောင့်ဒကာရမတို့ခင်ဗျားတို့ကြည့်တို့ဒီဆုံးမသက်သာမေကမလုပ်သေးသေးညီရသက်သာမရောက်သေးသေးဒဂရမလေးပြေဘူးလေနဲ့အိုဘိုးကြီးညွှဲရတယ်။မှန်ပါဘူး။ဘာလို့ညွှဲရမလဲ။ဘိုးဘိုးကြီးညွှဲရတယ်ဗျာ။မှန်ပါဘူး။အော်ကြောက်စရာကောင်းနေတယ်ဒဂရမလေး။ညစီလေလို့ဒီရောက်နေတာနော်။မှန်ပါဘူး။ဘာကြောင့်ဒီရောက်နေရပါလဲ။ညာနဲ့ငါကောင်ညာနဲ့ငါကောင်ခင်ဗျားတို့လူကြီးရောက်လာတာ။တမင်ရဒုံဘဝတရားနဲ့ဆိုရင်ဖြင့်ကံကောင်းကြောင်းသင်လို့ရောက်တယ်လို့ဥမာရင်တို့ထင်ရမှာပဲ။ပါပါပါ။ပြည်ပြည်ကြကြသစ္စာဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့မျက်စိလေလို့တဏှာမျက်စိအဝိဇ္ဇာကဖုံးပြီးတဏှာကထင်ရလို့လိုက်တယ်များတတိတော်ကအိုးဝိပေငွေကြီးမွှဲရပါတော့လားခင်ဗျာ။သိဝင်နေကြကောင်း။ပါပါပါ။တဘောကြ။ပါပါပါ။သူကြံတန်းကြံခါကောင်းကအဝိဇ္ဇာကဖုံးလိုက်။ပါပါပါ။တဏှာကသူရမ်းပြီးလိုချင်လိုက်လူဘဝနဲ့ဘဝရင်းလို့ကျန်ရမယ်။ဟိုလူဘဝနဲ့ဘဝရင်းဒုက္ခသစ္စာကိုဖုံးပေမှာကအဝိဇ္ဇာ။ရမ်းလို့ကျန်ရတယ်တဏ္ဍာ။အဲသူတို့ကခုစဉ်းမလိုက်တာကျုပ်တို့ပြန်အခုဟိုဘဝထွက်လို့လည်းမအားဘူး။ဒီဘဝနဲ့ရမှာလည်းနည်းနေပြီ။ဒါကကျဉ်းတက်တော့လွေကျေရရှိရဲ့။ဒါဖြင့်ကျုပ်တို့အမှန်တမ်းမှတ်ရကောင်းတဲ့ဒီလိုငင်းများမှာအမှန်ရင်းနေအမှန်ညံ့လို့တဲ့ချွေးမတရားရမယ်ဆိုလို့ရှိရင်ဖြင့်တခါကျွေးအဖို့ကံနဲ့ခေါင်းကြီးတုံးလက်ဖွဲ့မင်္ဂလာခန်းသားမှာမင်္ဂလာခန်းသားမှာဗာလက်ဖွဲ့လေဘမကလည်းလုံးဝရှိတော့မကြိုက်ဘူးရှင်သစ်တော်မှန်လိုက်တာရှင်သစ်တော်ပြန်တယ်မှန်ပါဘူးတခါကမှခင်ဗျားတို့လည်းဗာလက်ဖွဲ့ကိုသိတယ်ဟုတ်ပါဘူး။ဒါလက်မခွဲလည်းခံရမှာပဲ။လက်ခွဲလည်းဝင်ရဒီကောင်အရှင်နဲ့ဝင်ရင်ပဲ။လက်မခွဲလည်းအစ်စ်လောက်မှာပဲ။ဒီလမ်းကတော့လောပါ။အဲ့ဒါဒီလိုမျိုးများပါ။အင်္ဂါဆက်လာတော့သောချွေးမှကို။ဒီပြင်ပြစ်ကြီးတဲ့ခေါင်းနဲ့ဖွဲ့တာအရေးကြီးတယ်။ဒီမှာလည်းတရားတော်မှတို့ခင်ဗျားတို့စူတောင်းလဲတာခေါင်းနဲ့ဖွဲ့လို့ပဲရှိတော့။စူတောင်းလဲတာပါပါလေ။ကဲမဆိုးပါလားဆိုးပါဘူးဒါကအကျွဲကောင်းလို့ဖွဲ့တာမှားတယ်ရှင်လားလက်ခံဖို့အရှင်နဲ့မယ်ဆိုတာအသက်တောင်မကြရရတာကိုမှန်လိုက်တာမှန်ပါဘူးဗျာသဘောပါကြမှန်ပါဘူးဗျာဒါပြန်ငရဲမလို့ဒီအိုပဲဒီပဲဒီကားလို့ရှင်ဖြင့်ဘာသက်သာပါလဲသတ္တဝါကိုညာကြမဖက်အမြဲနှိမ့်ချက်တယ်ဆိုတာသဘောကြဒီတော့ကလေဘယ်လိုကိုရေးသေးလဲဘာရင်းလာပြည့်ဒကာဓမ္မတွေခန္ဓာကိုယ်ရင်းမကလေးစမ်းကြည့်ကြောလေးစမ်းကြည့်ကိုယ်လမောင်းလေးကိုညာဘက်ကဘယ်ဘက်ထုတ်ကြည့်တော့ငွေငွေလေးများရှိကြတယ်။အင်းဘာလုံးနေပါလိမ့်တော့။အင်းနောက်ဆုံးမိုက်တဲ့နေ့ဒီအော်လို့တဲ့အပူတေသောကအအေးကိုခုန်ပေးလိုက်တယ်နဲ့ဇိုင်တဲ့ဆဲထောင်းပြန်လေတော့။တဘောကြ။အဲ့ဒါဒကာဓမ္မတွေချိန်ကြီးကလားချိန်ကြီးကလား။ကြီးပါဗျာ။ဘာလို့လဲနေရတာတုံးဆိုတော့ခင်ဗျားတို့အဝိဇ္ဇာကဘုံတဏှာကလူလူဘဝကောင်းတယ်လို့ညံ့ညံ့ပြရတဲ့နဲ့ခင်ဗျားတို့ကလူပြေရာကြောင့်ကံတွေကျိုးစားလိုက်တာနဲ့အခုတော့ဖြင့်ခေါင်းနဲ့ဘဝခံရပါတော့လားမှန်ပါဗျာအမှန်ကြောက်ရက်ဒီပါလားဒါကြက်ဘာလဲဘဝခံရတော့မှန်ပါဗျာအမှန်ကြောက်ရက်ကြီးနဲ့မှန်ပါဗျာငါဘဝခေါင်းနဲ့ဘဝခံရမယ်ဆိုလို့ရှိရင်ခင်ဗျားတို့ဗမာမျိုးလုံးနဲ့ကြည့်မယ်ဆိုရင်ဖြင့်အမင်္ဂလာကြီးလို့ထင်ပါလားမှန်ပါဗျာ။ဒါခန္ဓာကြီးကဘာမင်္ဂလာလားအမင်္ဂလာ။မှန်ပါဗျာ။ကိုယ်ဘဲခန္ဓာကြီးလည်းခုပဲ။မှန်ပါဗျာ။ဒီဘဝခန္ဓာကိုမှန်ပါဗျာ။အဲဒါကတရားဓမ္မတွေနောက်ဘဝကအဝိဇ္ဇာကဉာဏ်နဲ့လုံးဖုံး။မှန်ပါဗျာ။တဏှာကအယံစုတောင်းချလို့အခုခန္ဓာကြီးရတော့ကိုယ်ဘဲဒီဘဝခံတဲ့အထယ်ကြီးရ။မှန်ပါဗျာ။ကိုယ်ဘဲဒီဘဝအထယ်ကြီးမရဘူးလား။မှန်ပါဗျာ။အခုတော့လေတရားဓမ္မတွေ
တခါကလေးခေါင်းကမရှာနိုင်ဘူးဖြစ်ချင်တယ်လို့ဖြစ်ပြီးရေးလိုက်သေးတော့တခါကလေးခေါင်းရှာနိုင်တယ်သဘောပါတယ်ဒါပြန်ဒကာရမကတေရောနယ်ကမလွတ်သေးကာလပတ်လုံးကျွတ်ကျွတ်ဒီသံဃာရေးကျမ်းမာကြီးမြင်သေးရဲ့ပေါ်ကြလားပေါ်ပါဗျာကဲဒါဖြင့်ခရကဒီလိုသုံးကကျမ်းပါกว่าဆိုတော့ယနေ့ဒကာရမတွေခန္ဓာကိုယ်ထဲမှာဘာရှိတယ်လို့သုံးကမိကြလားပေါ်ပါဗျာကိုရတဲ့ဒီရောရှိမရှိရှိပါဗျာဒီရတဲ့ဒီရောရှိပါဗျာအဲ့ဒီလိုသိလာတော့မှဒကာကြီးလည်းငါဘာသုံးကခိုင်းတာလဲမေးရမှာသစ္စာသုံးကခိုင်းတယ်ဘာသုံးကခိုင်းမှာရှင်းရပါလားဒါရင်ကံဘုရားရှင်ကုရမကြီးကပရိစ္ဆေမုတ်ပါဆက်လိုက်ရင်ကွာတဲ့မင်းတို့သုံးကနေပြီကြားလို့ရှင်ဒါကမင်းတို့သူကောင်းမှကြောင့်အရာမှားပြင့်နေတာတော့ပြင်သိဒီဥဝေတိဝဲဆိုတဲ့ဘုမှုတိမှုဆိုတဲ့တရားနှစ်ခုကဘယ်ကလာပါလိမ့်မလဲဆိုတာကိုပฏิကောင်းမှပြန်တွေ့ပါရောင်းမှပြန်တွေ့တယ်ဒကာတော်မကဲဒါဖြင့်ဒီမှာနည်းနည်းမိတဲ့ပုဂ္ဂိုလ်ကရှိတာ။မိတဲ့ပုဂ္ဂိုလ်ကနည်းနည်းကြည့်နော်။ဒီနှစ်ခုကတရားဓမ္မကကိုဘတ်တည်းပဲ။ဒီနှစ်ခုကဘယ်ကမှလာလို့ကျွတ်တော့မှာ။ကိုယ်ကတရားပါလိမ့်လို့စဉ်းစားတော့မှာ။တရားဓမ္မကမှတ်ထားကြပါ။ခန္ဓာ၅ပါးကြောင့်ရှိလို့လား။တရားဓမ္မကဘယ်လိုရှိလို့လဲ။ပေါ်ကြ။ခန္ဓာ၅ပါးရှိလို့လားလား။ဒဂရမကပေါ်လာပုဝတ်တွေကဘယ်ရလာလဲဘာလဲငဏငါးပါးကအကြောင်းပုဝတ်တွေဘယ်ရအကျိုးပဲဆိုတာပေါ်ရအောင်နေတာဖြင့်ဒဂရမလေးဒီခန္ဓာငါးပါးဒါဖြင့်ခန္ဓာငါးပါးလူခန္ဓာငါးပါးရပါလိမ့်သူတောင်းရင်ဖြင့်ပုဝတ်တွေကနှွေးရပါလိမ့်နတ်ခန္ဓာငါးပါးရပါလိမ့်ဆိုဓမ္မခန္ဓာစကုလေးခန္ဓာရပါလိမ့်ရှင်ဒီလိုသိလို့ရှင်ခင်ဗျားတို့သစ္စာသိလို့ဘယ်နည်းနဲ့မှခန္ဓာကိုယ်တော့ဖြင့်ထူတောင်းရမှာမဟုတ်ပါဘူးသဘောပါကြဒါနဲ့ဓမ္မတွေဒီလိုဝတ်တယ်ဆိုတော့ကလာတယ်ဒါဖြင့်ခန္ဓာငါးပါးကအကြောင်းဖြစ်တော့ကြောင့်သမှုရသစ္စာဟိုဘက်တွေဘက်ကသတိကျစဉ်းစားပါလေဓမ္မလို့သစ္စာဟောနေတယ်။ခန္ဓာငါးပါးကအကြောင်းဖြစ်တာကြောင့်ဘာသစ္စာ။ကိုယ်ဝဲတည်သွားတာ။ရှင်းမလား။ဒီတော့ဒီနှစ်ခုများမရှိမှဆိုလို့ရင်ခန္ဓာလည်းမရှိရင်ကိုယ်ဝဲတည်သွားတော့။ဟင်ဒါဘာသစ္စာခေါ်ရ။နိဗ္ဗာန်ပဲ။ဒါကြောပေါ်လား။ဒီကောပေါ်လား။ခန္ဓာရောခန္ဓာမရှိရင်ကိုယ်ဝဲတည်သွားတော့အဲ့ဒီကတော့မရှိတယ်ချင်းကျွတ်တော့ဒီဥဇရာလည်းမရှိနာဇရာလည်းမရှိခန္ဓာလည်းမရှိတဲ့တွေ့ကျွတ်တော့ချင်းအပြေလို့အိုလို့ဆိုတဲ့သဘောမဖြစ်ဘူးအဲ့ဒါပါသစ္စာဘာဖြစ်ဒကာဓမ္မကိုခန္ဓာငါးပါးလွရေးတွေ့ရင်ကျင့်ရမယ်အကျင့်ငါချင်းမဂ္ဂသစ္စာသဘောရဒီမဂ္ဂသစ္စာမကျင့်တော့ဖြင့်မရဘူးဆိုတော့ပေါ်လာကြဒါဖြင့်ဓမ္မတို့ပြန်ပြီးနောက်ဆုံးတွေ့ကြမှာကွာတဲ့ခရရခန္ဓာကိုယ်ပြန်သုံးလဆန်းပါဆိုတော့ဒကာဓမ္မတို့ဒီခန္ဓာကြီးပဲကလာတော့ဆိုတော့ကြောင်းညာတွေ့ဦးနေဒကာကြီးမှန်ပါပါဘုရားကြောင်းညာတွေ့တဲ့အခါကျတော့တဏှာကလာတယ်ဟောရင်သိင်းကပါပါလိမ့်ဒကာဓမ္မဒါဖြင့်ဒကာဓမ္မတို့တဏှာကြောင့်ခန္ဓာဖြစ်ဘုမဟုတ်ကြလားလို့စဉ်းစားကြည့်တော့မှခင်ဗျားတို့လူဖြေရပါလိမ့်ဆိုတော့သူကတောင်းတယ်။နတ်ဖြေရပါလိမ့်။သနာတောင်းတာနော်။မြမဖြေရပါလိမ့်။တောင်းတော့ခန္ဓာရမယ်။ခန္ဓာရရင်ဥပ္ပတ္တိဘဝဝင်ရမဝင်ရ။အာဒါဖြင့်ဒကာဓမ္မတို့လက်တယ်ကြောင့်မိ။ဘုမိပါလား။ဓမ္မဆိုတဲ့လက်တယ်မိဘူးလား။သနာဆိုတဲ့လက်တယ်မိကြဘူးလား။ဟောမိဒါဖြင့်ဒကာကြီးတော်တော်ဘုဒ္ဓံကမှန်ပါပါဒကာဓမ္မတွေတရားတော်လုံးမှစဉ်းစားပါဦးဘုဝေတိဘောဆိုင်ကလာတယ်မှန်ပါပါကဲကြောင်းညံသွားတဲ့ခန္ဓာတွေကလာတယ်မှန်ပါပါဩသုရောတဏ္ဍာရကမှန်ပါပါခင်ဗျားတို့ဘုရားများသင်ထားပါလိမ့်နော်နိဗ္ဗာန်များမြေစကြာ
လူချမ်းသာငါချမ်းသာမြမချမ်းသာခန္ဓာကြီးဖြစ်ရပါလို့ဆိုတော့ခေါင်းကတော့ခံရပါလို့ဤဘ누구အမှားတရားလို့သင်ထားတော့တော့တောင်းပြတာတော့မဲလို့ရှင်သစ္စာမသိတဲ့အဝိဇ္ဇာကသင်ထားတာလည်းရပါလားရှင်းလားသင်ဘ누구ကသင်ထားပါလဲပေါ်ကြပေါ်ပါပါဒါချင်းဒကာကမလူခင်ဗျားတို့ဖြစ်တွေ့ကြီးကဖြင့်တယ်လည်းအစည်းသာထိုးရနေပါလားလို့ဆိုလို့ရှိရင်ဖြင့်ဥမာလည်းညင်းဖို့လိုသေးဘူး။ဒါရင်တရားဓမ္မတို့အလုတ်တရားလည်းပြရမှာဖြင့်နေတော့အချိန်ကြိတ်ဒီစကားကသံဝေကတွေမပြောနိုင်တော့ပါဘူး။ဒီတဏှာဒီကားလို့ဆိုရင်အကြောင်းမရှိဘဲနဲ့တရားပြည့်မလာဘူးမှလို့ဆို။တရားဓမ္မတို့တဏှာအကြောင်းမရှိဘဲနဲ့ဒါဖြင့်ဒီတဏှာဝေကလာတဲ့ရုံးလို့မဲတော့မှတရားဓမ္မတို့ခင်စရာမင်းစရာကလားဒီဘက်ကြည့်စမ်းခင်စရာတနာဘက်ကလားပါလိမ့်ခင်စရာမင်းစရာကလားလဲဆိုတော့ကျေနပ်ဩခင်ဗျားတို့ကလည်းခက်လိုက်တဲ့ဖြစ်ချင်းခင်စရာမင်းစရာမရှိလို့ကျင်းမပြောဘူးတဲ့ခင်ဗျားတို့ကပါလေခင်ဗျားတို့ကပါလေဒီလည်းခက်ပါခင်စရာမင်းစရာမရှိရင်မပြောဘူးမပြောတော့ဟောတဲ့ခင်စရာမင်းစရာပေါ်လာပေါ်တာခန္ဓာမင်္ဂလာကတဏှာမလာဘူးလားတဏှာပါရင်ခန္ဓာကဘယ်နဲ့လဲခန္ဓာကဥယျာဉ်ရဲ့ဩခင်ဗျားတို့သင်္ကြန်မင်းတရားဒီကားလို့ရှင်ခင်ဗျားတို့ဥပေးသူကြီးသင်္ကြန်မင်းတရားဥပေးသူကြီးဒါကြခင်ဗျားသင်္ကြန်မင်းတရားလေးနဲ့ရှိသေးလားသင်္ကြန်ရဲ့ဘာလို့ပါလဲဥပေးသူကြီးရောက်အခုဘယ်ရောက်ဖို့မတင်ရဘူးဓမ္မတို့ခင်ဗျားတို့ခင်ဗျားတို့ဒီနေ့ပစ္စည်းလေးတွေဟာသင်္ကြန်မင်းတရားလို့မဟုတ်လားဘယ်ပို့မယ်တရားဟောတာကြောင့်ဓမ္မတွေနဲ့အိမ်မှာအခုမရှိခင်ဗျားသမီးမွေးရအဲ့ဒါကြောင့်ဥဝိနာဘယ်လောက်ကောင်းမှဆုံးရှင်းရမလားဒီနေ့မရှိရှင်းအောင်ရှင်းရတယ်အမ္ပါရဲ့လိုဥဝိနာကိုငုံရမှဆုံးရမှာဒါကြက်ဇွန်းတုံးဓမ္မတွေသဘောပါကြခင်ဗျာမင်းရမရှိရင်ခင်ဗျားတို့ဒီနေဖြစ်ကြတယ်ဒါဖြင့်ဒီညာမရှိရင်ခင်ဗျားတို့နေမဖြစ်ဘူးတကယ်ဒီရမရေဒီရမရေငါရမယ်ဆိုတော့လေခင်ဗျားတို့ကဆရာဝန်ကယ်ပါဦးဘုရားရဲ့ကံမသေးခင်းနဲ့ကြားပေးပါဦးဒီကြတာလည်းခင်ဗျားတို့ကကြောက်လိုက်တာကြောက်ပါခင်ဗျာမင်းတို့ကြောက်ဥပဒေတော့ပြင်ရတာဘာကြောင့်ပြင်ရတာလဲအဲ့တော့ဆိုလို့ဒီကရှားခြင်းရှားရခြင်းဦးရပြေရရှိလေ။အဲဒီကဓမ္မတို့ပြန်ပြီးဒီကလာဒီပြိဿသမှုကအတူကိုပြန်ရှင်းပါဦး။ဦးသေးပဲကလာတော့။ခန္ဓာရောပဲကလာ။ခန္ဓာပဲကလာ။ဒါဖြင့်လက်တယ်မိ။လက်တယ်မိ။ဒီကကျော်လို့လက်မိပြီ။ဘာတွေ့ကြ?ခင်ဗျာမယ်ရွတ်ရဲ့ဆိုတော့ဒကာဓမ္မတို့ဒီဥစ္စာလက်တယ်မိလို့ရှင်းတယ်ဒကာဓမ္မတို့ခင်ဗျာမင်းတရားကိုစွတ်တော့ဒီကားလည်းဆိုလို့ရှင်းခင်ဗျာမင်းတရားမဟုတ်ကြောင်းကောင်းကောင်းပြည့်တဲ့ဉာဏ်ဝင်လိုက်ဒီတနာပင်မသိဒီတနာပင်ဒီခန္ဓာကောဒီခန္ဓာကောမရှိဘဲနဲ့ဩဝတ်တွေပဲနှွှဲကြတော့ဒါဖြင့်မိမိဒကာဓမ္မတို့ခင်ဗျာမင်းတရားကိုခင်ဗျာမင်းတရားမဟုတ်ကြောင်းဆရာကတော့ဖရာကတော့ကောင်းမိနေတယ်ဟောဖို့အခွင့်အရေးဒီ၄နံပါတ်ပဲလမ်းလဲတယ်၄နဲ့၃လေးဒါဖြင့်ဒီလဝေ၄နံပါတ်ကိုရေလျောင်ပြောဖို့ရေးရှိ၄နံပါတ်ကဘာပါလဲဓမ္မနေရာကြပြီနေရာကြပြီဓမ္မဩခင်ဗျာမင်းရကြတဏှာဖြစ်တဏှာဖြစ်လို့ဘာရခန္ဓာရလို့ဘာဖြစ်ရည်မိရဩဒါဖြင့်ဒကာဓမ္မဆရာခင်ကိုရမကြီးကဒီလိုကြောင်းရံပြန်ပြီးသုံးသမနေရာကြမကွာဆိုတဲ့အတိုင်းကိုယ့်ကိုယ်သုံးသတတ်ကြလားသုံးသမပါဗျာဒါဒကာဓမ္မလည်းဒီထဲမှာဥိင်္ဂဘင်းနဲ့တွဲနေတဲ့ပုဂ္ဂိုလ်ဥဝိသေဘင်းနဲ့တွဲနေတဲ့ပုဂ္ဂိုလ်ကြီးတရားနာနေတာပဲသင်္ဘောလာပါလိမ့်လို့ခန္ဓာရှိလို့လားဒီခန္ဓာမရလားပါလိမ့်အဲဒီကနာဘိုးတော်ကြလားဘိုးပါပါဘယ်ရလားခ
ဲ့တဲ့ဒါဖြင့်တဏှာကြီးသင်္ကြန်မင်းရရတာလေဆိုတော့သာလုံးကတော့ပြည့်ရည်ကံသာတတ်ပါသဘောကျသာလုံးကတော့ပြည့်ရည်ကံသာတတ်ကံကိုခရရဟောလိုက်ပြည့်ရတာတဖြစ်တဲ့ဓမ္မတွေကြောင့်မင်းတို့ကတဏှာဖြစ်တယ်ကွာတဏှာဖြစ်လို့ခန္ဓာရတာကွာခန္ဓာရလို့ကိုယ်ရခေရတာကွာဆိုတဲ့ပရိစ္ဆေသမုပ္ပါပရိယောမပရိစ္ဆေသမုပ္ပါဖြင့်ဒဂရမလေးရှင်းပါရှင်းပါရှင်းသွားပြီအဲ့တော့ဒဂရမလေးယနေ့လက်တယ်မိလားနောက်ဆုံးပြီးဖမ်းလိုက်တော့ဘုရားဘယ်ဟာကိုအဓိကထားဖမ်းလိုက်ပါလိမ့်မယ်အဲကျင်းတရားမင်းတရားကိုအဓိကထားဖမ်းလိုက်တော့ဘုရားခင်ကိုရမင်းကြီးဒဂရမကိုဘယ်ကျိုးမှာပွန့်လာတော့ဆိုတဲ့အမေကဒီညမှာထွက်တယ်ဘုရားခင်ကိုရမင်းကြီးဘယ်ကျိုးမှာပွင့်လာပါလိမ့်မလဲလို့ဒကာရမလည်းမေးလို့ရှင်းတယ်ဒကာရမလည်းအမှားတင်မယ်လို့ပွင့်လာတယ်ရှင်းကြရှင်းပါဘူးဘယ်ကျိုးမှာဘုရားပွင့်မှားခင်ဗျားတို့ကဒီဟာကိုဘယ်နဲ့ရှင်းကြလဲဘုရားကမြို့စားရှင်းပြန်နိုင်ကြမှုဘူးဆိုပြီးတော့ပွင့်ဘုရားပြောတာနဲ့ခင်ဗျားကဘုရားကတော့မင်းတို့ရှင်းပြန်နိုင်ကြမှုဘူးဘုရားဟောလိုက်သဘောကျဘုရားကဘယ်လိုဟောပါလဲဒါဖြင့်ဘုရားပွင့်လာတာရင်းမိရောခင်ဗျားတို့ပွင့်နေတာကတော့ဘုရားတဲ့ပြောပါဘုရားတဲ့ခင်ဗျားတို့ဟောတယ်လို့ဆိုတော့ခင်ဗျားတို့ကဘာဆိုလို့နေတဲ့ခါကျတော့ခင်ဗျားငယ်ရယ်လောက်ပြီးပြီသင်တဲ့စိတ်လည်းပေါ်ပြီပေါ်လို့လည်းဒီခုခန္ဓာကြီးရောရတယ်လည်းဥပဒေနဲ့ဘယ်ကိုမှမရဘူးဘုရားတဲ့ခင်ဗျားတို့ဟောမဟာဗျာဘုရားကသွားနေတယ်ဆိုတာရင်းနေလားဘုရားကဂိုင်းတော့ကယူလာတော့တော့အားလာသေလို့မဝနိုင်သေးဘူးဒေဂန်ကြီးကြတာနဲ့လည်းသူတို့မတရားဘူးကျူးစားပြန်တဲ့စိတ်တွေပေါ်လာတို့တော့ခင်ဗျားမင်းပြားတော့သူတို့ကမစွန့်နိုင်ဘူးဆိုပြီးဘုရားရှင်ကိုရမေကြီးကဒီနာကပ်ပြီးတကလားဟေးလူမိုက်မင်းတို့ခင်နေတဲ့ဥစ္စာဒေဂာဓမ္မကိုမခင်နဲ့မတော့နဲ့မမြုံနဲ့ဒီတဏှာနဲ့ပေါ့ဗျာဒါအရေးကွာအသိနဲ့ရောတာပါလေနော်အသိနဲ့ရောတာလည်းအရေးတယ်မင်းကတော့မြင်တော့ပုရုဇဉ်ကအနတ်ကိုတောက်ချင်နေတယ်ပုရုဇဉ်ကတော့ဒါလေတောက်ချင်နေတာတောက်လို့ချင်းအသိနဲ့ရောတာလည်းရက်ဖြစ်တော့ကြောင့်မင်းပြေဝဲကြည့်နိုင်ရမယ်ဆိုတာမှန်ဘူးကမယုံရင်ဒါနဲ့ဒီဟာတွေကိုတဏှာနဲ့ပေါက်ကြည့်ပါခင်ကြည့်ခင်ပါရခန္ဓာရဲ့ဘာပွဲမရဒါပေါက်တဲ့ပုဂ္ဂိုလ်တွေရရည်ရည်ရလူငွေရတာပါဘုရားပေါက်တဲ့ပုဂ္ဂိုလ်ငွေရတာဆိုတာသဘောကျဒါကြောင့်ဘုရားကြီးစိတ်တွေကိုပြင်ဖို့ရှင်ဖို့ပွင့်လာတယ်သူ့တော့ပြင်ဖို့ရှင်ဖို့မလိုပါဘူးလေသူ့ဥမေရရဲ့သိလက်ထက်ကသူပြင်ပြီးတော့ရှင်ပြီးတော့သူတယောက်ကဟောအိုသေးလို့တဲ့နိဗ္ဗာန်သွားမယ်သူသွားတယ်။ဘာမှမပြောဘူးဘဒ္ဒဝါရင်ပြင်ပေးဆင်ပေးမယ်ဆိုတာနဲ့၄င့်ချင်းနဲ့ဟောတိဖြစ်ရတယ်။ဒါဖြင့်ဘယ်နေရာပူရောကြီးပြင်ပေးမှလည်းနေရမှာဘေးကုလူရှင်မိုက်ဒီခင်းပြန်မင်းပြန်မဟုတ်ဘူးဒါအစ်နဲ့ရောထားတဲ့အရက်ကြီး။မင်းတို့အနာကိုရောက်ရင်တော့ဖြစ်နေတာပဲ။ဒကာဓမ္မတွေကဘာလဲလဲ။ရောက်ရတော့ခင်လာပဲဆိုတာရောက်ရခင်လာလို့ဆိုတာဘယ်နဲ့ဆိုကြဒီကဒီဘဝဒီဒီရောက်တယ်နောက်ရရောက်တဲ့အင်းကြီးနဲ့ခင်ချလိုက်တာရောက်တဲ့ကောင်းများနဲ့ဝိရကောင်းကြီးနဲ့ဩခင်ဗျားတို့ကလည်းရောက်ရမှာတခါတည်းအငတ်ကမပြေတော့အကုန်တောက်တာရောက်ရမှာအငတ်ကမပြေတော့အကုန်တောက်တာပဲဆိုတာရေးပြီးအဲ့ရဲ့ပေါက်တဲ့သဘောကလည်းငါကျော်တော့ဘုံများယူလိုက်တယ်။ယူပါပါ။ဒကာဓမ္မတွေပါလို့ကြာ။ဘုံများ။ကျုပ်ဉာဏ်ဉာဏ်ကမှတ်ထားတော့ကျုပ်ကမျက်လုံးငွဲတယ်။ကျုပ်ကတော့ဝန်းနေတော့ရှင်းတတ်တယ်တဲ့။ဝန်းနေရတာပါလေ။ကျေးဇူးတယ်မမေ့တာပါဘူးတဲ့ခင်ဗျာမှန်တတ်တယ်။ကျုပ်ကမျက်လုံးငွဲတယ်ဆိုရင်နှုတ်ဆက်ပါ။ခင်ဗျာမင်းပြောက်ပါလို့ဆို။မတော်မကြရမဆို။ရှင်းပြီလား။အဲ့ဒါခင်ဗျားတို့ကလည်းမျိုးလုံးဖြစ်နေဘာလုံးနေဟာတကယ်ပြောသုံးပြီလားသုံးပြီပါဘုရားဟောသေခြင်းသေးလို့ခဏရင်းပြီလားအကြောင်းမဆိုးဘူးလားအဲ့ဒါကိုညံခဲ့ကြည့်တဲ့ခါကျတော့မှခင်ဗျားတို့နှုတ်ဆက်သေးတယ်သွား
မြေတော်မူ၍ယဉ်ကျေးတဲ့ဟူ၍ယဉ်ကျေးမှုဟူ၍တဏှာရလက်ယေနိကလားအစိုးရရဲ့ယဉ်ကျေးမှုရေးချိန်ကြခမရကသူယဉ်ကျေးမှုအရေးကြီးတယ်ခမရကလည်းတဏှာရဲ့ယဉ်ကျေးနေမယ်ဆိုသေဘောရလောက်မှာတော့ဟုတ်ပါဘူးဘုရားရှင်ကြီးရဲ့လားအဲ့ဒါကြောင့်ဘုရားကဓမ္မတွေဖျောက်ပွင့်လာတာဒီဘယ်ကျွန်းကပွင့်လာတာတော့လို့မဲရဲ့ခါတင်းပြာရှင်ပြာရှိလို့ပွင့်ရှင်းမလားဘုရားရဒကာဓမ္မတွေဟောတဲ့အနာကပ်ပွင့်ပြီဟောတာကတဏှာဓမ္မကသူလူရဲ့သူလူရဲ့ဟူသေးတာဖြင့်ခင်ယမင်ယကိုတွေ့တဲ့ဥစ္စာခင်ရမယ်တော့လားဒါအသိနဲ့ရောက်တဲ့အရာပတ်တယ်မှတ်ပါသဘောကျပတ်တဲ့အခါကျတော့အပေါင်းမှားလို့ခန္ဓာကြီးဥက္ကဏ္ဍရတဲ့ခန္ဓာကြီးမရဘူးလားငဲတော်ဒီခန္ဓာကြီးကိုဖောက်ပြန်လာတော့သိဖို့မဟုတ်ဘူးလားအဲ့ဒါဒဂရမခင်ယမင်ယကိုတဏှာနဲ့တောက်ပြီးလို့ဒီယောဂတော့ဆိုတဲ့ခန္ဓာကြီးရယောဂရတဲ့ခန္ဓာကြီးဖြစ်သွားကြသိဖို့ဝင်လေရအဲ့ဒဂရမလို့ဒါဖြင့်ဘာပြင်ပေးရမှာလို့ဆိုတာယနေ့တရားပေါ်ပြီခင်ယမင်ယကိုမဟုတ်ဘူးဆိုတာပြင်ရတာဘာပြင်ပေးရဒါဖြင့်တပည့်တော်တို့ကလည်းဒါမရှိနေမဖြစ်ဘုရားကလည်းဒါပြင်ရမယ်ဆိုတော့ဘုရားကိုတပည့်တော်ကလူများစုဒီမုဂ္ဂရေစီကြီးကတော့ဝိမှမှာပဲရေးနေကလားဒီလိုကြနေလေဘုရားပြောတာကြောင့်ဘုရားခင်ကိုမြင်ရဘုရားပြည့်တဲ့အခါမဟုတ်ရှင်မဟုတ်ဘူးပေါ်လာပေါ်တဲ့မှာပေါ်တဲ့ခင်ဗျားတို့ကလူမှုတိုက်မှာဗျရေးနေကလားဘာတိုက်မှာခင်ဗျာဘုရားကခင်ဗျားတို့ပေါင်းမရက်ကိုလည်းဘုရားကကြည့်တယ်။ခင်ဗျားခင်ဗျားတွေကအသိနဲ့ရောထားတယ်။ရဲ့ကနာနဲ့သူတောက်နေတယ်။တောက်နေခန္ဓာရဆရာတော့မယ်။ခန္ဓာရရဲ့ဥပဒေကသူဆွဲရတာမယ်။အဲ့တော့ငါဒီကားလို့ဆိုရင်ဒီဟာကိုအရက်ပါအရက်သေးစိတ်ပါပါလေလို့ငါပြောရလို့ရှင်းတယ်။သူတို့ကတောက်နေကြတယ်။တောက်တဲ့ပုဂ္ဂိုလ်တွေကများတယ်။ငါကတည်းကပဲအရင်ပြစ်ပြီးတဲ့ကလာသူတို့ကလူလူနဲ့သတိမောက်လိုက်လို့ရှင်းဖြင့်ငါပဲဒုက္ခရအောင်လို့ကြားဒီနေ့ကိုပြီးဟောတယ်။ဒါကြောင့်ဒကာရမလို့ဘုရားရှင်ကိုရမေကြီးကြီးဘုံတော်အနန္တကြီးလောက်ရတယ်။နိဗ္ဗာန်ကြီးကိုအလုတ်တယ်ဒါလောက်တော့ပတ္တဝါတွေကိုဂုံနဲ့အာပြင်းဖြစ်အောင်ဖြစ်နိုင်အောင်ပစ္စည်းအပြင်းတော့ဖြစ်နိုင်အောင်ရဘောအပြင်းတော့အဲ့ဒီလိုလုံနေရလို့ဘုရားဖြစ်ရကြားတယ်။ဘဘရနိဗ္ဗာန်ကိုရင်ဒကာကသူ့မိတော်ရဲ့ထွက်ဆက်ရညာရကနိဗ္ဗာန်လို့ကျွန်တော်ရှိရင်လူလူတွေကတော်လာမှာဆိုပြီးသူပြောတာမယုံမှာဆိုတာနဲ့ပါဠိ7ပါးပြ30လောက်ပါ။ဒါဖြင့်လူတိုင်းလို့ရတဲ့အလုံးကပါဠိ7ပါးပြ30ဟာဘုရားပြည့်စုံမှာလို့ရတယ်လို့လား။အဲခင်ဗျားတို့ကဒီထဲမှာဘုရားပြည့်စုံတဲ့ပါဠိနဲ့ပါပါဘုရား။ဘုရားပြည့်စုံတဲ့လုံးမပါဘူးရတဲ့အခုနိဗ္ဗာန်ရှင်မပုဂ္ဂိုလ်ကြီးပဲ။ဒါဖြင့်ခင်ဗျားတို့ဘာမှလုံးနေနဲ့ဒီအစိတ်ကိုအရင်နဲ့ရောက်တဲ့အစိတ်ကိုခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်မကောက်ပြအရင်ဟာဘုရင်တဏှာနဲ့မကောက်ပြအရင်ဟာအဲ့ဒီအရေးပေါ်ရင်ရှင်ဒီခန္ဓာရပါဒီခန္ဓာနဲ့ဒီအိုဘက်ပြေကိုရဓမ္မတို့မှဲပြန်ရှိသေးရဲ့ဒါဖြင့်ဒီလိုလုံးကြတယ်ဟုတ်ဓမ္မတို့အလုံးဝမှတရားကြတာအလုံးမဝင်လို့ရှိရင်နေရာမကြဘူးဆိုတာပေါ်လာကြဒါဖြင့်ဒကာဓမ္မတို့ခင်ယမင်ယဆိုတာသာလေးဆိုကြပါဘာသမီးလေးဆိုကြပါခန္ဓာကိုယ်နှစ်ပါးရှိသဘောကျတယ်ဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့ကလည်းသာလေးဆိုလို့ရှိရင်ဆုံးကားတယ်ယူကြတယ်သာလေးဆိုလို့ရှိရင်ဆုံးကားတယ်ဆိုယူတယ်ဒကာသိဥရပြောင်းတော့မလို့ယူရလားဘုရားကဥရပြောင်းလို့မှလည်းယူရလားဟာဘယ်နဲ့ဖြစ်နေကြဒဂရကျောကနဲ့ဖြင့်မပြောတဲ့ပေါ့ပြရယူလို့ငါဆမ်းမလို့ဒါပဲဒီရင်သူပြန်ဆောက်ရစီလေးသဘောပါကြခဲတော်ဖြင့်ဒဂရမတော်ဒီလိုကြတယ်အခင်ဆုံးမှာဒဂရမတော်ဘုသူ့အခင်ဆုံးဆုံးလို့သုံးတယ်ကောင်မှာဝေဖန်ပြီးကြတာဒဂရမတော်ညာနဲ့ဆန်းစစ်ကြတယ်ကိုယ့်ကိုယ်အခင်ဆုံးနည်းနည်းဆိုကြဒဂရမလည်းဒီထဲကဘုရုခင်တော်မှာလေညညငါငယ်ပြီးတော့လို့ငယ်ဖို့ရှိရင်မျိုးတောင်ထားကျင်သေးတယ်ဆိုတာကသူသိနေပြောတာလားလဲသူနဲ့သူနေနေပြောတာ
သူနဲ့ဒီနေနေကြောသဘောကြအဲ့ဒါသူတို့တရားမှာအကြောင်းကိုသူတို့သိခြင်းရဲ့သဘောပါတယ်ဒါနဲ့သူ့ခင်ရောပြောတဲ့ပုဂ္ဂိုလ်ကတကယ်များပြောတဲ့ဘုံတော်ထားခြင်းတည်းလို့ပြောတော့တကယ်ဖြစ်ကြတာဘူးသူတည်းကပြောတာလားမပြောပါဘူးဆိုတဲ့အိဒိယာရှင်းနေတော့သူကအမြင်ရှင်နေရတယ်သဘောကျဒါနဲ့ဘလို့ခင်လို့ပေါ့ဟာအဲ့ဒါခင်ဗျားတို့ကတလို့ယုံနေလို့တကယ်ပြောတော့ယုံမှုကမှားနေတယ်ဟာတကယ်ပြောလို့ဥမာမှာတရားသဘောကကငယ်တကယ်ကျွဲ့အမေကညံ့ညာခင်ရတာမပြောနဲ့တော့ညံ့ဥူရေးဖြင့်နေငါငယ်လို့ရှင်ပြီးစီစားဖြင့်ငုံထားပါရဲ့အစရှိပြီနဲ့သုံးလိုက်ကြဒကာကျေကတော့ခင်မာလာလို့အောင်းမိအောင်းမိပုဂ္ဂိုလ်နဲ့ဘုရင်ခင်ပုဂ္ဂိုလ်ပုဂ္ဂိုလ်ကသူ့ကိုခင်တယ်ဆိုတာတော့ကြပုဂ္ဂိုလ်နဲ့လုံချုံအောင်သူလည်းကြမ်းပါအောင်ဒီသားလည်းကြမ်းပါအောင်ဆိုတော့ငါကြမ်းပါပါမပါဘူးလားငါကြမ်းပါတယ်မှလည်းဒီကားကြမှာလည်းသူကြမှာမှာဒါနဲ့ဘယ်ဟာကိုရေးကြည့်ရုံနဲ့မေးတဲ့အခါကျတော့ဘုရားဓမ္မတို့ကိုကြမှာလို့ချင်းဒီကလေးတွေဆိုတာဘာမှမဟုတ်ပါဘူး။မှန်ပါဗျာ။ဆိုတော့ဘုရားရေးကြည့်လား။မှန်ပါဗျာ။ဒါဖြင့်ဘုရားဓမ္မတို့ကိုကိုဥပဒနာရှိရလိမ့်မယ်။မှန်ပါဗျာ။သင်္ကြန်မင်းပြဆိုတာဘယ်ဟာလဲ။ကိုကို။ကိုကို။ဘုရားမှာပါလေ။ကိုကို။သဘောကျဗလား။မှန်ပါဗျာ။ဘုရားခင်ဆုံးလို့နော်မနေ့ကမသိဆုံးမှာလားမသိဘူးသဘောကျလားဘုရုခင်ကုန်းဘုရားကိုင်းတရားဓမ္မမယုံလို့ရှိရင်အိမ်မီးရှုကြည့်ကြဘုရုမြင်ဆောင်မှာတော့ဆိုလို့ရှိရင်ဖြင့်ဥမာမှာတကားဥက္ကမောင်ကအရင်နိုးတယ်ဆိုပါတယ်ဖပီးတွေပါလားဆိုပြီးကိုယ့်ကိုလမ်းပြီးကိုယ့်ကိုယ်ကိုပြင်ဖို့ဥက္ကမောင်ဘုရုရင်ပြင်ဆုံးမှာဘုရားကိုဒီကံလူနေတော့ကရိယာမှာဒါလည်းပါတော့ကြာအရင်ဆုံးပေါ်လာတာအဲ့ဒီစဉ်းစားကြည့်တယ်မှာကိုယ်ကိုယ်ခင်ဆုံးပေါ်လာတဘောကြလားမိလာမကြည့်ရပါဘူးခင်ဗျာယခုခင်ဆုံးပါဘုရားရှင်ပြင်လိုက်တယ်ဘုရားတခါကျော်ပေါ်လာဒါဖြင့်ခင်ရမယ့်အဘယ်လိုလုပ်ဒါဖြင့်ကိုယ်ကိုယ်ထဲမှာရှိတဲ့ခန္ဓာငါးပါးတဘောဘုရားကမကြွရဘူးကိုယ်ကိုယ်ထဲမှာရှိတဲ့ခန္ဓာငါးပါးကိုဘာဝဝဒနာရှိလို့ဆရာဘုန်းကြီးကဘယ်နဲ့ကြောင့်ခိုင်းရပါလိမ့်မယ်ဆိုတော့"โอ้ခင်ရမင်းဟာသူရှိဆုံး"မှန်ပါဗျာ။ပေါ်ကြပါလား။ဒကာဓမ္မတို့ခင်ရမင်းဟာပါပါလိမ့်"ဘုရားလေးညာ"ကိုယ်ကိုယ်လည်းဆိုတော့ပေါ်လာ"အေးဒါကြောင့်ခင်ဗျားတို့မှာတော့အပြောကလွန်နေလို့စင်စစ်ကိုယ့်ကိုယ်ခင်ရုံ"မှန်ပါဗျာ။ခင်ဗျားတို့ကမမကားရင်ခမသိတော်တဲ့ပုဂ္ဂိုလ်များပြောတော်ရှာရင်နာရှိသိရလိမ့်မယ်လို့ဒါလေးကနားလည်းမထွက်သေးဘူးအလကားလို့ကအလကားလို့ကဘုံမတွေ့ခဏကဒီလိုပြောရဆိုတော့ပြန်ပြက်လာမှာပေါ့ဘုရုခင်ဆုံးဘုရုခင်ရင်းကြီးကဘာဖြစ်တရားဓမ္မလူဥပဒနာရှိတယ်ဘုရုရှိပါမှာအဲကိုယ်ကိုယ်ကိုရှိရမယ်ဆိုတာတရားပြောပေါ်လာဒုပ္ပါဒေလိုက်ပါရမယ်လို့တွင်းနဲ့ဆင်းတဲ့အခါကျတော့တကယ်တော့ဖို့ရှိမရဘူးရရလားမသိကြပါနဲ့ဆိုလက်တက်မှာပဲမဟုတ်ပါလားဒါနဲ့ခင်ရမယ်ဆိုတာမပြောပါဘူးကိုယ်ကိုယ်ပဲဆိုတာပေါ်လာပြဒါဖြင့်ကိုယ်ကိုယ်ရဲ့မှာပဲသိတာလေတကယ်ဓမ္မကိုကိုယ်သိပါဒါကခန္ဓာပါပဲကိုယ်ခန္ဓာကိုယ်သိဆုံးဒါဖြင့်ဒကာဓမ္မတို့စိတ်ပေါ်ပြီးမြားလို့ကံကဘယ်စိတ်လာလားဖြစ်ဖြစ်ရှိပါလားဘယ်စိတ်လာလားဖြစ်ဖြစ်ရှိလိုက်တဲ့အခါကျတော့အသိဉာဏ်ရောတဲ့အရက်ကိုတောက်ပြီးသေးသလားတဲ့ဒါအနိစ္စပါလားဆိုပြီးဒကာဓမ္မတွေဉာဏ်ထဲမှာသိကြိုက်သလားတဲ့အနိစ္စဆိုပြီးစွန့်ဉာဏ်လာလားဒါဖြင့်မမျိုးတော့ကနာနဲ့ခင်အမေရမြူမိသေးတယ်မမြုံမိလို့ရှိရင်ကနာမရှိဘူးကနာမရှိရင်ခန္ဓာရပါခန္ဓာမရရင်ဥက္ကမောရေဩဘတိဘတ်လွတ်ရမယ်ဆိုတာသိကြတော့ဒါကြောင့်ဘုရားကကိုယ်စိတ်ကိုရှုပြီဘုရားဓမ္မကသာသနာစိတ်ကံပါလို့အိတ်ရှင်တဲ့စိတ်ကံမင်းကြီးရဲ့စိတ်ကံဒီကရှင်ကြီးဆိုနေတဲ့စိတ်ကံဝါရဏစိတ်ကလေးပေါ်လဲခန္ဓာနဲ့စိတ်ကလေးပေါ်လဲဒီလိုရှိလိုက်တဲ့အခါကျတော့ဒီဥစ္စာမြုံမိသိနေသေးလားတဲ့အနိစ္စကိုမြင်မိသလားမြင်ပါဘူးဒါဖြင့်ဒကာဓမ္မတို့
ဖြစ်ပြကအနိစ္စမြင်တာကသိတာကအမှုတွေကဟောဒီကကခန္ဓာတွေဥပ္ပေသေးသေးတွေမရှိတာကနိရောဓရေးသေးကလားနိုင်ရတော့ရှိတော့တရားမဆုံးဘူးနောက်မှဆက်နာကြတော့ကြလို့